င်္ဂလာပါ YouTube channel နေပြီးတော့အပတ်စဉ်လောက်ကွေးနေကြဖြစ်တဲ့ podcast လေးကနေပြန်နေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ကတော့ girl talk ပေါ့နော်အမျိုးသမီးလေးနဲ့စကားပြောမယ်ဟောအဲ့တော့အမျိုးသမီးနဲ့စကားပြောမယ်ဆိုတော့ဘာကြောင့်ပြောမလဲဆိုပြီးတိုင်ပင်လိုက်တဲ့ခါကျတော့ပေါ့နော်အဓိကအားလုံးသိချင်နေကြမှလည်းဖြစ်တယ်အဓိကမျိုးသမီး view site ကြတဲ့ skin လေးပေါ့ skin လေးနဲ့အကြောင်းပတ်သက်ပြီးတော့ပြောပါမယ်အဲ့မှာတိုင်ပတ်တာပဲ don't need line ကဘာမှမသိဘူး skin မျက်နှာဖြူတဲ့ဆေးမျက်နှာတစ်ဆက်ပြတုံးနေတုံနာတုံးနေပြီးွားရင် moisturizer တုံးနေအဲ့ဒါလည်းကြုံအားတုံးနေဆိုတော့အဲ့လိုမျိုးကြုံအားတုံးနေသူကဒီကိစ္စပြောရမယ်ဆိုတဲ့အချိန်မှာတော်တော်တိုင်ပတ်တယ်ပေါ့နော်ဒါပေမဲ့ဒါပေမဲ့ဒီမှာဆရာမကြီးညောင်ဆရာလေးပဲလေးလာတဲ့ဆိုတော့အဲ့လိုစဉ်းစားထားပါတယ်ဒါဒီကိုမိတ်ဆက်ပေးပါမယ်တင်းယူပါတင်း blogs and blogs ပါဒါကတော့ပြီပါပြီးကတော့ဘယ်ရလဲတင်းရတငယ်ချင်းပါပြရတင်းရတငယ်ချင်းပါလေဟိုနည်းနည်းပေါ့ပါပြောချင်တာပြရတင်းကဘာလုပ်ပါလဲညာတော့ပြရဘာလုပ်ပါလဲညာတော့တာကတော့ဘယ်လိုပြောရမလဲဒီတော့ look at brand ခုမှလုပ်နေပါအခုတော့ဝင်နေအော်ဒါလည်းကဲဒါဆိုရင်တင်းယူအမမေးချင်တာလည်းတစ်ခုရှိရဟုတ်ပါမေးချင်တာလည်းတစ်ခုရှိရဆိုအမတို့ကဟိုအမဆိုခုနကပြောလိုက်တယ်ကွာအလွယ်ပေါ့ဆူပါမကတော့လိုက်တယ်။ဘယ်ဟာဈေးသက်တာလဲကြည့်လိုက်တယ်။ပြီးဆွဲချလိုက်။နီးရလို့ဝယ်နေကြဆိုတော့အဲ့ဒါအမှန်ရောအဆင်ပြေပါမလား။ဒီ skin နဲ့ပေါ့နော်။ကိုယ်အတွက်ဟိုမတင့်တော်တဲ့ဟာတွေကိုရွေးချယ်မြင်ရင်ဒါပြဿနာတွေတက်လာနိုင်ရှိတယ်။ပြီးတော့ skin type ကရောအာပထမတည်းရှိရလားဘယ်လိုမျိုးစားနေရှိလဲပေါ့။နီးဒီတော့ကနီးရအစီပြန်နေဆိုတော့ဒါအစီပြန်နေဆိုရင်မေးလိုက်အောင်။ဟာညနာအစီပြန်နေတော့အစီပြန်တာတက်တာမဲ့ဟာကြည့်ဒါပဲပေါ့။အဲ့လောက်ပဲတည်တာဆိုတော့ do you recommend ပေးချင်တာလဲရှိလား။နီးနေနဲ့နောက်ပိုင်းကျရင် skin care တွေပဲဝယ်။မမျိုးတွေဝယ်တင်တယ်ပေါ့။ဒါမျိုးလေးပေါ့။ဟုတ်အာညီမတို့ပေါ့နော်အဲ့လိုမျိုးပေါ့နော်ဒီ skin care ကိုဝယ်မယ်ဆိုရင်ပေါ့နော် skin types တွေသိဖို့လိုရယ်ပေါ့နော် skin types တွေကညီမတို့အတိအကျအားဖြင့်ပေါ့နော်ငါမျိုးရောခွဲဟဲ့ဒါလေးလည်းဆို oily skin ပေါ့နော်မမေးဘူးလို့ပဲခုနကလို့အစီအကျတဲ့တွေဆိုရင်တော့ oily skin တွေမှာပါရယ်ပေါ့နော်နောက်တစ်ခုကတော့ combination combination ကတော့အစီအကျနာလားဆိုတော့လည်းအများကြီးပြန်တာမဟုတ်ဘူးတော့ normal skin လားဆိုတော့လည်းမဟုတ်ဘူးသူကတော့သူခြေစုံလေးပေါ့နော်ညီမတို့ကတော့ဒီမျက်နှာမှာဆိုရင်ပေါ့နော် zones လေးခွဲထားရယ်ပေါ့နော်ဒီ forehead နဲ့ပြီးတော့နှာခေါင်းနဲ့ဆိုရင်တော့ညီမတို့ကပေါ့နော်ခြေစုံခြေစုံလို့ခေါ်ရပြီးတော့ကျတော့ဒီ fan နဖက်ကကျတော့ x ဆုံးရဲ့ပြီးတော့ x x x ဇုံရဲ့ပြီးတော့ကျတော့ဒီဗဇက်တဝိုင်းကကျတော့ပြလို့ပြလိုက်အောင်လားအဒီဗဇက်တဝိုင်းကကျတော့ဘောနော်အိုဆုံးဆိုပြီးတော့ခွဲထားရပါတော့အဲ့ဒါအပြင်မှာညီမတို့ကဒီမှာဆိုရင် eye area ဆိုပြီးတော့ဒီလိုမျိုးခွဲထားရပါတော့အဲ့ဒီမှာဆိုရင်ညီမတို့က oily skin ကကျတော့ဘောနော်ဒီလိုမျိုးမျက်နှာတစ်ပြင်လုံးမှာဘောနော်ဒီခြေစုံမှာလည်းအစီပြန်နေပြီးတော့ကျတော့ဒီ x ဇုံလေးမှာလည်းအစီပြန်နေအိုဆုံးမှာလည်းအစီပြန်နေဆိုတော့ညီမတို့ eye finely skin type ကပါတော့เนาะပါတော့เนาะဟုတ်โอเคโอเคဟုတ်ပြီရှင်ဒါဆိုရင်ခုန combination ဆိုတာတော့တည်ဆုံးတသက်ပဲပေါ့ဟုတ် combination ဆိုတာကတော့တည်ဆုံးတသက်ပဲပေါ့เนาะအဲ့ဒါပြင်တော့ normal skin အကျတော့အဲ့လိုမျိုးအရန်လည်းအစီပြန်လာလည်းမဟုတ်ဘူးအရန် dry fit တာလည်းမဟုတ်ဘူးပေါ့เนาะပုံမှန်အသားရည်ဆိုရင်တော့တို့က normal skin နဲ့မှာပါတယ်ပေါ့เนาะ dry fit တဲ့သူတွေကကျတော့ညီမတို့ dry fit တာကကျတော့ types က၃ခုရှိရပေါ့เนาะဒီလိုမျိုး mildly dry ရှိရပြီးတော့ကျတော့ very dry ရှိရ extremely dry ရှိရပေါ့เนาะ mildly dry မှာကျတော့ညီမတို့ပုံမှန်ဒီလိုမျိုးဘယ်လိုပြောမလဲမျက်နှာတက်ထားရတက်ပြီးွားပြီဆိုရင်အဲ့လိုမျိုးနည်းနည်းလေးချောင်းနေရပါတော့เนาะချောင်းနေရဆိုရင်ကျတော့ mildly dry နဲ့မှာပါတယ်အဲ့လိုမျိုးမဟုတ်ဘဲနဲ့စောင်းထဲမှာအသားပတ်လို့ပေါ့เนาะပတ်တယ်ဆိုရင်တော့ very dry ပေါ့เนาะအဲ့ဒါမဟုတ်ဘဲနဲ့ dry နေရတယ်အဲ့ချက်ပို့ရပါတော့เนาะနည်းနည်းလေးဘယ်လိုပြောမလဲအရင်အဲ့ချက်အဲ့လိုအသားပတ်ရုံနဲ့မကအောင်နည်းနည်းခဏလေးနေလိုက်တာနဲ့မျက်နှာတက်ပြီးခဏလေးနိုင်တယ်လုံးဝမျက်နှာရချောက်ကပ်ပြီးတော့ပေါ့အသားဘယ်လိုပြောမလဲရှဲလာဘောနော်အတားရရဲလာရဲအဲ့လိုမျိုးဆိုရင်တော့ညီမတို့ကပဲ attack ပြန်มาပါလဲဆိုတော့ extremely dry ဆိုရယ် type ပြန်มาပါ extremely dry အဲ့လိုမျိုးလေး test လုပ်မယ်ဆိုရင်တော့ညီမတို့ကမနေ့မိုးလေးဒါမှမဟုတ်ဘောနော်ညာဘက်အကုန်လုံး makeup တွေပါလင်းပြီးွားပြီ makeup remover နဲ့ဖြတ်ပြီးွားပြီဆိုရင်တော့ညီမတို့မျက်နှာလေးတင့်မယ်ဘောနော်မျက်နှာတက်တဲ့အခါမှာဆိုရင်ဒီလို skin type တွေဒီလိုမျိုးတက်စားတယ်မှာပါလဲဆိုတာစမ်းတင်တဲ့အခါဆိုရင်ညီမတို့ကဘောနော်အရင်ဟိုဘယ်လိုပြောမလဲပြင်းတဲ့cleanser နဲ့မသိတင်ဘောနော် mind ဖြစ်တဲ့ဟာလေးနဲ့တစ်ပြီးတော့ဘောနော်ဘာမှမလိမ့်မနဲ့ကိုသုံးနေကြ toner တို့ moisturizer တို့ဘာမှမလိမ့်မနဲ့ဘောနော်45မိနစ်ဒါမှမဟုတ်တနားရီလောက်ထပ်ထားမယ်ဘောနော်ထားပြီးတော့ tissue ဒါမှမဟုတ်စီဆုပ်ဆက်ကူလေးဘောနော်စီဆုပ်ဆက်ကူလေးနဲ့ဘောနော်ညီမတို့ကဘယ်လိုကိုယ့်ရဲ့ skin type ကဘယ်လိုရှိလဲဆိုတော့အဲ့လိုမျိုးစမ်းကြည့်ပြီးတော့ဘောနော်အော်အဲ့လိုဆိုရင်ကိုကပါဆိုတာသိသွားပြီဘောနော်ဘာမှမလိမ့်ပြီးတော့မှတကယ်လို့ကိုက skin care ဝယ်တဲ့ခါကျရင် counter တွေမှာမေးရမှာကို skin တွေမှာမနှိမ့်ကထားတော့ oily မှာရှင်းလို့ပြောရဲဆိုတော့ oily နဲ့ပတ်သက်တော့အဲ့လိုဆိုရင်ပြီးတော့ယုံပါမှာဒီဒါသူများတော့ဆော့ကားတာမဟုတ်ဘူးเนาะတချို့ဒီအယောင်ဝန်းနဲ့ sales rep တွေကလည်းကျွမ်းကျင်တဲ့သူတကယ် practice လုပ်ထားတဲ့ training ဝင်ထားသူရှိကောင်းရှိမယ်အမှန်တော့ခါကြကိုယ်တိုင်ကတိကျမသိဘူးဒီတိုင်းပဲထင်ရမြင်ပြလိုက်တာလည်းဖြစ်နိုင်ခြင်းဖြစ်တယ်အဲ့တော့
ဥပမာအနေနဲ့ဆိုရင် combination skin တွေမှာက drying skin တွေမှာတုံးတက်ရင်ဖတ်တက်တယ်အဲတိတ်တည်တာလေးရှိတယ်ပြပြဟုတ်ကအဲ့လိုမျိုးတုံးတဲ့ခါကျရင်ပြဿနာတက်တာလေးရှိရပါတော့တကယ် combination skin တွေမှာ oily တွေမှာတုံးတဲ့ခါတုံးလိုက်တယ်ဆိုရင်တော့ပေါ့နော်ဒီမျက်နှာအရင် drying ဖြစ်သွားတာတော့ဘာလို့ရှိရပါတော့ဘာလို့ဆိုတော့ oily တွေမှာကြီးရကြတော့သူတို့ကအစီအရင်ပြန်တဲ့အတွက်ကြောင့်မို့သူတို့ကိုပေါ့နော် normal skin ဖြစ်အောင်လို့ပေါ့နော်နည်းနည်းလေး drying လုပ်ပြီး drying ဖြစ်အောင်လုပ်တဲ့ဟာလေးတုံးရတယ်ပေါ့နော်အဲ့အဲ့ကြောင့်မို့ normal skin တွေမှာအကဲပေါ့နော် oily skin တွေမှာတုံးတဲ့ဟာတုံးလိုက်နေရဆိုရင်ပေါ့နော်အသားကြီးအရင် drying ဖြစ်သွားရရှိရဟုတ်အဲ့တော့ဘလို့ ingredients လေးပါတဲ့ဟာလေးတုံးရမယ်ဆိုတော့ပြည့်ရရှင်းပြပေးပါမှာပေါ့နော်ဟုတ်လားပြောပြပေးပါအောင်ပြည့်ပြည့်ရကြောင့်ဘလို့ပြောမှာ oily sensitive တွေမှာပေါ့နော် oily sensitive တွေမှာဆိုတော့ drying ဖြစ်တဲ့ဥစ္စာကငရဲ့အိမ်မှာအသားကြီးကတည်ဆောက်မရှိတော့အဲ့ဒါဝယ်တော့မှုရပေါ့လို့ပြောရတယ်လောမှာ sensitive တော့ပြောင်းသွားတာ oily ရတယ်ပေါ့တစ်ခါ share လာပြီးတော့အဲ့လိုအဖက်ကြီးလမ်းမေးချင်တာမှဆိုတော့အဖက်ကြီးဖြစ်လာတယ်အဲ့တော့လည်းဆိုအဲ့လို whining နဲ့ drying နဲ့လုံးဝကိုတော့ပြီးတော့ပြူးလို့မရတဲ့အရာပေါ့နော်။ combination နဲ့ drying မှာနည်းနည်းသူတို့သူ့ပြောင်းရှိနေမှာ whining ကြောင့်တော့တောင်းလို့မရအောင်အဲ့လို whining ဆိုလို့ရှိရင် moisture ဆိုလို့ရှိရင် white cream ဖြစ်တော့တောင်းရမယ်။ပြီး clean mask တောင်းပြရပေါ့နော်သူကြောင့်ဘာလို့လဲဆိုတော့ပြေးဆိုတော့ hotel လောက်မှာအဲ့လို fail ဖြစ်တာပေါ့။ sample တော့တက်တော့လိုက်တာ။ပြီးတော့ whining တမားကြီးကဘာတောင်းတင်လဲဆိုရင် tea tree ရို့အဲ့လို tea tree ပါတောင်းတင်တယ်ပြီးလို့ရှိရင်ပြားရည်တောင်းပြရလေကောင်းတယ်။ပုံမှန်ဆိုလို့ရှိရင်အဲ့လို whining တမားကြီးကအဲ့လို CPI တော့ကြားရင်မတုံးချောက်ပါဒါပေမဲ့အဲကြားရင်အဝိုင်းလေးကိုမှဝဲချိုက်ဖြစ်တဲ့အချိန်ဆိုအရန်ကောင်းတယ်အဲ့လိုညဘက်ဟိုကြားရင်နည်းနည်းပါဝင်တဲ့ပစ္စည်းတစ်ခုလဲလဲနေပြီးတော့ဒီနာအယောင်လေးကြာရင်ရှဲနေရပွေပါဖြစ်လို့ဆိုရင်သူကကြာရပေါ့ပေါ့အဲ့လိုအဝိုင်းလေးချောက် skin ရဲ့ဆက်ကချားဟိုင်တဲ့ပုံမဲ့ထင်တယ်အခုသင်စားလုပ်မယ်ပြီးလို့ရှိရင်ထုံးနာလုပ်ပြီးရပြီးတော့ clean mask တုံးပြီးရပြီးလို့ရှိရင်ဟိုလိုတော့မိုင်းဖြစ်တဲ့ဥစ္စာတွေသူကြောက်ဘယ်လိုပြောမလဲတခြားဟိုက်တဲ့ဆိုင်ကလည်းပြင်းတာပုံပြီးတော့ပါအဲ့လိုပြင်းနေဆိုအော် normal တမားဆိုလို့ရှိရင် moisture အများကြီးဟာပဲလဲလဲ oil essential oil ပါနေနေရတယ်ဒါပေမဲ့ oil ဒီတမားကြောင့်မရအောင်ပါလို့ဆိုအဲ့လို oil ပါတင်နိုင်သူ့ရဲ့စီပန်လေးအချွေးပေါက်လေးကပိတ်သွားတယ်ကွာပိတ်သွားရင်ဆိုတော့အဲ့လိုမျိုးဘူးရချတာမျိုးကြီးအဲ့လိုမျိုးဖြစ်တော့ပြီးတော့ oil ဒီတမားကတများကြီးထပ်ပိုပြဝက်ချံပေါက်နေကြီးပုံများရင်ပေါ့နော်အင်းပေါ့အင်းပေါ့ဟိုဖော်မုတ်တွေပါဆိုသူ့ရဲ့အချွေးပေါက်ကတများထပ်ပိုကျယ်ကွာအဲ့တော့ဖော်မုတ်တွေထွေးရပါဆိုတူရက်ဆက်ပို့ပြီးတော့ဒီအေးပိုင်းကိုပို့ဝေးနိုင်ရရှိရဲ့အဲကြောင့်လို့အစီတန်းတဲ့လူတွေတော်တော်များဝက်ချံလေးမကင်းဘူးပါလေဝက်ချံမချက်လို့ဆိုရှားရဲ့အဲ့လိုအစီတန်းလေးဒီအနည်းဆုံးတော့ main clay ဆိုတော့အဲ့လိုမတ်ဆွေးကာလာလာလို့ရှိရင်အနည်းအဲ့လိုကားနှစ်ဖက်မှာပေါက်လာတာမျိုးကြီးအဲ့လိုဆိုရင်ဝိုင်းလေးတစ်ပတ်ထိသွားပြီးအစီရပြန်ဝက်ချံအတွက်အဲ့လိုရောအဲ့ဒီတနာတော်တော်ဆိုးရဲ့ဝိုင်းလေးဝိုင်းလေးတော့ ingredient ဆိုလို့ရှိရင် tea tree တုံးတာလို့ပြီးလို့ရှိရင်နောက်စီကမင်းခွာရပါဘိုင်ဟိုင်တုံးလို့ရရဲ့တူတူရွက်တည်တော့အဲ့လိုမျိုးပေါ့အဲ့လိုမျိုးဥစ္စာတွေတော့တော့ပိုပြီးကောင်းတယ် try မိုက်တဲ့အဲ့လိုမတူတော့ပေါ့လေ try ဆိုရင်အဲ့ချို့ကြအဲ့လို acid အပြော့လေးတုံးလိုက်ရှင်အာအာအဲ့လို true skin ငယ်မှာပါအဲ့လိုဟာလေးအဲ့လိုဟာလေးရလေးပါဟိုမျက်နှာထောက်ပံ့ပေးရပေါ့โอเคพี่พี่เปียวเปียจริงๆนะแต่ตะคู่เลยคุณน่ะเมจินาอ่ะดิเอ้าสกินไทป์ดิเหรอชื่ออ่ะโหดนี่ตังเงินจริงๆชื่อกว่าตัวอ่ะเมียนไดรสกินไดรสกินขึ้นแล้วตัวอายละตึกอายุไม่ชื่อจะตั้วไล่ตาแล้วเบ้ตั้วๆบามาละตึกเลยไม่เล้งหรอกอ่ะณียินเนี่ยเปียวมาสกินไทป์กับสกินไทป์เปียวมาแล้วกว่าตัวเว้ยมาหนักโกว่าชื่อออกดิเกลาเลยนอกจากคุณน่ะสีย้ําเปลี่ยนไปเบรกออกดิถั่วเปียวว่าฉันเนี่ยไอ้ถั่วอ่ะญาติเนี่ยคุณน่ะพี่เปียวเลยซะเนี่ยจ้ะออยลี่สกินมาว่าฉันมาญาผิดเลยบอกอ่ะส่วนดีไทป์จ้ะတော့สกินไทป์อ่ะချင်းတာဘာလို့ချင်းတာအဲ့ဒီကြောင့်ယာတီဦးတို့အချိန်ကြီးရယ်စိတ်ခံစားချက်ရယ်ပြီးတော့ဟော်မုန်းပြောင်းလဲပေါ့ပြင်းဆိုလဲအဲ့လိုဖြစ်ပွဲကွာဖြစ်ပွဲဆိုပြင်းကြောင့်နဲမဲရွေမှာတန်းနေမှာတင်းရွေမှာတန်းနေပွဲပေါ့နော်အဲ့ရပိုင်းတပတ်နေပါတော့တန်းနေပွဲအဲ့တော့ဘာလဲဆိုတော့ရှင်းစားမပါပါအဲ့ဒါနည်းနည်းစိတ်တွေရှုပ်ညာလဲပါရပေါ့နော် moment တွေနဲ့စားမှာဟုတ်တယ်မပါပါအဲ့မှာသူတို့အဲ့နာမကတ်ကနေဝယ်တုံးလိုက်တာအဲ့ဟာဘာဖြစ်လဲဆိုတော့လောကအဲ့နာတုံးပြီးတော့တုံးတုံးချင်းကိုလောကမျက်နှာ drying ဖြစ်ပြီး sensitive ဖြစ်သွားအရှင်းပါလဲခုနပြောခဲ့လို့ပါနှစ်ခါကတော့ရဲလာကွာပန်းနှစ်ဖက်ရဲလာပြီအရှိပြားရေကွာလိုဖက်ဒီလန်လာမေးစီမှာဟုတ်တော့အဲ့လိုမျိုးပေါ့အဲ့လိုရှေးမြေအပြောင်းလဲပြောရှေးပြောင်းလိုက်တာလေပါနော်အဲ့အိမ်မှာရှေးရတိတ်မကောင်းဘူးကွာသုံးသက်များလာမှုအဲ့လိုမျိုးတင်းဆိုလဲအဲ့ရင်နဲ့ရှော်နဲ့ပေါက်ထားသူဆိုဆိုင်မ
မပေးချော်ရအောင်ရှော်ကောင်းပါဒီမှာအဲ့တော့အဲ့မှာအဲ့ရှိတောင်းလိုက်တာလေးပါရဲ့ပြီးတော့အဲ့တော့ငါမိန်းကလေးကွာဟိုမဆိတ်ကလာရောက်တော့မှာအဲ့ဟာလေးပါနေစိတ်ခံစားချက်ရှုံတာလေးပါအဲ့လိုမျိုးအဲ့မှာတော့စကေးလိုက်ချက်ချိန်သွားတာကွာတိတော့ပုံမှန်တော့ပိုင်းလေးအစီပြန်တဲ့စကေးကတော့အဲ့မှာ6ညအဲ့ရေစတုံးပြီးရအဲ့ပြောပါလဲဆိုအဲ့ဈေးရမှာတင်းအမီနဲ့လိုက်သွားတာကွာပြေးလို့ရှိရင်လည်းလိုက်သွားတယ်အဲ့လိုလိုက်သွားပါအဲ့မှာဖုံကြီးရဲ့အဲ့လိုမျိုးပေါ့ဒီ6ညရဲ့အချိန်မှာရဲနေအချိန်မှာ match နဲ့မတက်ပဲလိုက်သွားဟုတ်တယ်လေလေဘာဖြစ်လဲဆိုပြန်လဲပြန်လာတော့ဘက်ကလင်းစင်းနဲ့မလို့လာရကွာအဲ့ဒါလည်းပဲပြန်တက်လိုက်တာအဲ့မှာလုံးဝ6နှစ်9နှစ်လောက်ဟိုတော့စစဝဝဖြစ်သွားပါဘူးเนาะရဲရဲနဲ့ပါအဓိကပါနှစ်ဖက်ပေါ့အဲ့ပါနှစ်ဖက်ကရဲပြီးမေးကြည့်မှအကြီးပြိုင်နေတာဟုတ်တော့အဲ့လိုအဲ့လိုလည်းရှိရပေါ့အဲ့ဒါမျိုး skin လေးကပုံမှန်ကြီးတော့တတ်မှတ်လို့ရပြီဆိုလို့ရှိရင်ညရာတီနဲ့မိုးရာတီမှာ wildly sensitive ဒါပေမဲ့စောင်းမရပါလို့ရှိရင်တော့ try မကူပါဘူးအင်း try ဒီ group မှာလည်းဖြစ်သေးပလားဟုတ်တယ်ဆိုရင်ဘယ်လိုလဲဆိုတော့အဲ့လိုမျိုးဒီမိုးရာတီကိုပါရောက်ပြီဆိုရင်လေအဲ့လိုမျိုးမျက်နှာမှာ wet shampoo ပေါ့လားပြီးတော့ဆယ်လာပိုင်းဆိုရင်အာနှစ်တိုင်းပဲအသက်14နှစ်လောက်ကနေစပြီးတော့ပေါ့နော်အခုချိန်ကြီးဆယ်လာပိုင်းရောက်ပြီဆိုရင်မျက်နှာမှာအဲ့လိုအခုအများကြီးပဲပေါက်လာလုံးဝအဆင်မပြေဘူးပါဆယ်လာပိုင်းဆိုရင်ဆယ်လာပိုင်းရောက်တော့ပဲစိတ်နှင်းနေကြိုးပြီးတော့ပြောလို့လေဆက်လက်လာပိုင်းဆိုရင်လုံးဝ break out ဖြစ်တာလေမျက်နှာမှာအဲ့လိုမျိုး wet shampoo အများကြီးပဲဖြစ်လာလုံးဝတော်တော်ဆူဆူပဲအဲ့ပါအဲ့ဆိုရင်နောက်တစ်ခါမှအားတိကျနေပါလဲဆိုတော့ခုနကပြောတယ်အဲ့ဆိုရင်အဒလုံးဆိုကြောက်ဖို့ကောင်းတယ်လို့ပြောရအောင်နော်တော်နည်းနေရဘာမှမဖြစ်သေးဘူးဆိုတော့ကန်ကောင်းနေရမယ်တော်နည်းနေတော့ကန်ကောင်းနေဖြစ်ပါအဲ့ normal skin ဟုတ်ပေမဲ့ဒီလို skin maintenance ကတော်တော်ကန်ကောင်းအဲ့ဒါကန်ကောင်းတော့ပြေတော့တော်တော်တော့နေရဟုတ်တယ်တရားမှာတော့လည်းမသိကြုံအောင်ဝင်တော့ယူတော့လို့ဆိုတဲ့ဟာမျိုးဖြစ်နေရပါတော့ဆိုတော့အဲ့ကအဲ့ break out တွေဖြစ်တဲ့ဆိုတဲ့ဟာဒီဘယ်လိုမျိုးလေးပြန်ပြီးတော့ခွတ်တယ်အပြန်ပြုတ်လိုက်ရတယ်ကိုကို treatment မယူလိုက်တာ treatment ယူလိုက်တယ်ဆိုတော့ဒီ item ကဘာတော့လဲဆိုတော့အဲ့ရက်လိုက်တော့ပေါ့အပေါ်တော့ရက်ပြီးတော့ပြေဟိုတမိုင်းအပေါ်ကြီးစီသွားတယ်ပေါ့အဲ့မှာလင်းဆရာဝင်ရှိရဲ့လူသားဆောင်ပေါ့နော်အဲ့ဒီနဲ့ treatment တော့ဘာလို့လဲတော့ကရက်ရက်ခိုင်းတာကွာဒီသုံးနေပစ္စည်းကိုရက်ခိုင်းပြီးတော့မိုင်းဖြစ်တဲ့ဟာကြီးပဲပေးရ facial foam ဆိုလို့ရှိရင်အဲ့တော့ကစင်ပယ်လားမသိဘူးစင်စင်ပယ်ရချင်တာပြန်တော့ပေါ့အဲ့ဟာလေးပေးတော့အမြောက်တော့မထောက်အဲ့ဒါဆိုအော်အဲ့ဟာကြီးသုံးနေပြီးလို့ရှိရင်မွှဲချပဲမနှောက်ညောက်မွှဲချလိမ့်နေမနှက်အပြင်သွားမယ်ဆိုလို့ရှိရင်တော့လောကစမ်းခွေကိုလိမ့်ခိုင်းနေကွာစမ်းခွေလိမ့်နေနေကြလို့ရှိရင်ညကြရင်တစ်ပတ်ကလေးဆိုတစ်ချက်ပြန်လို့ပြောပါတော့ sport ချေယူပါอ๋อเอ็มบอสก็ตัวไอ้เนาะตัวไอ้ဥစ္စာမှာตัว2မျိုးရှိရဟိုမျိုးเชลลี่ရှိရဲ Drive Founder ဆိုတာရှိသေးရဲ့ Export ချင်းမှာ Drive Founder ဆိုတော့ငါးသုံးအားဖြင့်ပန်းရောင်လိုတနခါလိုမျိုးပဲအဲ့တော့ငါပန်းရောင်ပုံစံလေးပေါ့အလွယ်ပြောပြောတူထားလိုက်တော့6သွားတာကွာအဲ့ကိုဘူးဖြစ်တန်လားလေးပဲတူထားအဲ့ဒါ3ပါရဲ့မတောက်ဆွေမတောက်ဘူးပြရလို့တောက်ဆင်းရင်လည်းတစ်ခါကျရင် allergy ထပ်တက်တဲ့လူဆိုတော့တောက်ဆင်းအောင်မတောက်ဘူးအဲ့သူရှိမှလည်းဘယ်လိုစားတော့နေတဲ့ပုံစံတော့ပြောင်းလိုက်တယ်ရှေးမြမြတောက်ကရဲ့ပြီးလို့ရှိရင်ထွေးထောက်အဲ့လိုလေးချင်ကတခုခုလောက်တာအဲ့လိုထွေးပုတ်တွေထောက်သွားလို့ရှိရင်လည်းတော့အဲ့လိုဝက်ဘရိတ်ကတက်တာရဲ့ပြုတ်ပါလို့ဝင်းမမှန်သွားအဲ့လုံးဝဝက်ချန်သမားရဲ့ဒီကက်ပင်နာဝင်းမမှန်ဝင်းမမှန်ပဲအပူပုတ်များလည်းတော့ထွက်တယ်အဲ့လိုမျိုးပေါ့ဟို lifetime change ခိုင်းတာကွာကိုစားတော့နေခံမှုပုံစံကိုညီနေပုံစံအရေးကြီးသွားပါလို့ဆိုအဲ့ချိန်မှမှအိတ်ကပါအချိန်မှအိတ်ရဟုတ်ပါဟုတ်အဲ့ချိန်မှမှအိတ်ခိုင်းတာအဲ့ပြီးဆိုပါလဲဆိုဘာပြောလဲဆိုအဲ့ချိန်မှအိတ်ခိုင်းတာသူကလုံးလုံး set ထားမကြော်ခိုင်းအဲ့လိုပုံမှန်လေးရှင်မင်းတော့ကမှအဲ့ချိန်မှမှအိတ်ကမယ်ပြီးလို့ရှင်စားခွေတခြားလိမ့်မယ်စားခွေလေးနည်းနည်းတပက်ကလင်းစင်းလုပ်မယ်အဲ့အနေပဲရပ်တတ်ပါပြန်ပြီးတက်တော့ဒါပေမဲ့အရေးကြီးဆုံးက base skin မဆိုအရေးကြီးတော့မွှဲချရမယ်ပေါ့နော်မွှဲချတော့မလိမ့်လို့မပြောတော့ all skin အကောင်လုံး skin အကောင်လုံးမှာမွှဲချတော့ပေးရမယ်တချို့ oily သမားတွေဆိုမွှဲချမလဲပြည့်လေကြီးတော့မနေအဲ့မလို့ရဲသူကအော်အဲ့မွှဲချလည်းအများကြီးကွာ skin တိုက်ရောက်မှုရှိရဲဒါဆိုအဲ့ moisturizer လည်း skin တိုက်ပုံမူတည်ပြီးရိုးရမှာပေါ့နော်ဟုတ်တယ်ဟုတ်တယ်အဲ့လိုကြည့်ပါအောင်ကြည့်ပါအောင်တင်းတော်နည်းနည်းလေးကအများတော့ပြည့် skin skin care တွေဝယ်တာများတင်းတော်ဆိုတော့နည်းနှုံးပေးပါအောင်မမဝင်အစီအပြေလေနောက်ပြီးတော့ခင်းကမနိုင်ပြောရင်အရင်ကြီးတော့မသုံးကြဘူးတိတ်ချလေးတော့ခင်းဆက်ကြမယ်ဆိုတော့အဲ့တော့ dress store ရဖြစ်ဖြစ် budget ထဲရဖြစ်ဖြစ်တဲ့ brand လေးတွေရယ်စိုင်းလေးတွေနည်းနှုံးပေးပါအောင်ဟာအားဆိုရင်ဘောနော်တင်းတော်ဘောနော်အဲ့ glow finish skin my fair ဘောနော်အဲ့စိုင်းလေးကတော်တော်အဆင်ပြေပြီးတော့ reply လက်ညံနေပြီးတော့ admin အမလည်းအရင်သဘောကောင်းတယ်အဲ့အပြင်အဲ့လို budget ဖြစ်တဲ့ skin care လေးတွေမှာဆိုရင်ဘောနော် GM solution skin care တို့ GM solution အပီဝိုင်းအာ simple ပေါ့နော် simple ဆိုရင်လည်းအဲ့လောက်အသေးမကြီးဘူးတထောင်ချော်လောက်နဲ့ mile ဖြစ်တယ်ပြီးတော့ eco hard free လိုက်ဖြစ်တယ်ဆိုတော့လေလုံးဝအဆင်ပြေနောက်ပြီးတော့ဘယ်လိုဟာလေးတုံးရသေးလဲ
unique လဲ mini လေးအဆင်ပြေရဲ့ဩဩအဲ budget မဖြစ်တဲ့တဲမှာဘောနော်လုံးဝ3လောက်ကောင်းတာဆိုရင်တော့ G-Drone ကတော်တော်3လောက်ကောင်းတယ်တင်ယူဆိုရင်ဟိုတစ်ခါကပြောရဲ40လပိုင်းလို့12လပိုင်းလို့ဆိုရင်အရင်ဝတ်ချင်တာအဲ့အချိန်မှာဆိုရင်ဘာမှမသုံးနဲ့ baby mind နဲ့တက်ဆက်ပြနဲ့ပြောကြအောင်အဲ့ G-Drone က intensive tuner လေးနဲ့သုံးလိုက်အားဆိုရင်လုံးဝတစ်လအတွင်းမှာဝတ်ချင်အမာရုပ်လည်းမကြံခဲ့ဘူးပြောကြအောင်အမဲဆက်တွေလည်းမကြံခဲ့ဘူးဘာမှမရှိတော့လုံးဝအဆင်ပြေရဲ့ okay ဒါဆိုတော့ငါပြောရတာလေးတော့ next try ကြည့်မယ်ပေါ့နော်ဝယ်တော့ငါတစ်ခုဝယ်တာနောက်ထပ်ရှိသေးလားဟွန်းနောက်ထပ်ရှိသေးရဲ့မီမီ skin care မီမီ korean မီမီ korean cosmetic တူအကြော်ဟိုကနေဘဲပို့ပါအဲ့ဒါနေမသိလို့မေးပြခဲ့တူကခုနပြောရဲဆို korean ခုနဂျေဂျွန်းဟုတ်လားဟုတ်ဂျေဂျွန်းဂျေဂျွန်းဂျေဂျွန်းလို့ခုနပြောလိုက်တာရှိပါတည်းဟာ GM solution GM solution တော့ဘာလို့များတော့ဖြစ် korean product တွေဆိုတော့ဇာတိတို့သိမတူလားလို့ဒီဘက်ကအဖူပိုင်းဘက်က A ပိုင်းဆိုအဆင်ပြေရလားအဲ့ဒါကြတော့အဆင်ပြေရအဲ့ဟာရကြတော့လေသူကဟိုဘက်က A ပိုင်းဆိုပေမဲ့ဂျီရပေါ့နော်လူတွေတုံးတာလဲအဆင်ပြေရပြီးတော့အရင်လဲဘယ်လိုပြောမလဲဈေးလည်းမကြည့်ဘူးများလားမများအစီပါဝင်မှုမများဘူးလုံးဝဈေးလို့ရများလို့ရခရီးရမှာဈေးလို့ရတော့များရခရီးရ cosmetic ဖြစ်ဖြစ် skin care ဖြစ်ဖြစ်ခရီးရရွေးချယ်ကြများရပြီးတော့ Achieve House တို့ဆိုလဲအဆင်ပြေရပြီးတော့ Innisfree တို့ဘာလို့ဆိုလဲပေါ့နော်လုံးဝအဆင်ပြေသူ product Achieve House Innisfree Korea fan တဲ့ Korea fan Korea skin care တွေပြောရအောင်နော်ဒီအာဘယ်လိုပြောမလဲဒီ US ကစတင်ခဲ့ရင်မှာဆိုရင်သူက clinic ပေါ့နော် clinic တို့ဘာလို့ကတော့တော်တော်လေးသုံးရအဆင်ပြေဈေးကတော့နည်းနည်းတော့များတာပေါ့နော်ဒါပေမဲ့သူ့ရဲ့ပေးရတဲ့ဈေးနဲ့သူ့ရဲ့ပြင်ရတဲ့ effect ကတော့တော်တော်လေးကိုကောင်းတယ်တင်း local product တွေမှာဆိုရင်တော့ဘယ်လိုပြင်ရလေးတော့ comment ပေးလိုက်မှာဆိုရင်နှင်းဆိုရင်ဒါ Bella ဘက်ကသုံးတယ် Bella သုံးတယ် Bella က watermelon jelly series လားမသိအဲ့ဒါလေးနှင်းနဲ့အဆင်ပြေလို့ခံတာဈေးတင်တယ်လို့တွေးတာပေါ့နော်အဲ့လိုမျိုးတော့ဒီနောက်ပိုင်းမှာ local ကနေပြီးထုတ်လာတယ်တွေ့တယ် brand တွေအဲ့လိုမျိုးတွေမှာသိတာအောင်ရှိတာပါရှိရဲ့ healthy hat သုံးမှုရဲ့ပေါ့နော် healthy hat ကဆိုရင် AD ပါလေ mineral water လားမသိ mineral water လား mineral mineral Korea professional မဟုတ်တာကိစ္စဖြစ်တာ Korea user experience နေနဲ့ share နေတာလိုက်ပေးရဘူးလေးပေါ့နော်အေးပေးရဘူးလေးရောမသိဘူး the miss spice တော့လေ the miss spice လားအော်တရှိရ all over shop သုံးမှုရဲ့တော်တော်အတူတူအတူတူပဲလားညာရီတက်တာကွာဟုတ်လားပြီးကြအောင်အဲ့လို sense wine sense ဆိုတော့ညာရဲရတော့အဓိကတော့အဲ့ဒါလည်းကောင်းနေပြီးတော့ချာကိုလည်းကောင်းတယ် too soft အဲ့နှစ်ခုသုံးမှုရဲ့သူကပါလေဟိုအစ local make local make product ဟို local make ပဲ clay mask လည်းကောင်းတယ် clay mask သူ clay mask ဆို midnight glow လားမသိဘူးအဲ့ဒါလေးသုံးမှုအဲ့ဒါသုံး mask ကလာရင်ဘလလောက်လောက်လာရင်မျက်နှာတော့ကြည့်ရဲ့သူကဝင်လိုက်မယ်ကြည့်လိုက်အာနောက်ပြပြပါအောင်ဆက်ပြပါ sorry ပါ healthy head ကပေါ့နော် skin care အပြင်ပေါ့နော်သူကကြတော့အေးဒီ lipstick တို့ပါလို့ဆိုလဲစိုးရအဆင်ပြေ powder ဆိုလဲသုံးရအဆင်ပြေတင်းဦးဆိုအခု like powder ကကြတော့ healthy head ကနေသုံးနေရပေါ့နော်ဒါဒါဆို fan ဖြစ်သွားရင်မမတစီမီလို့ဘယ်လာရောဟာဒီဟာတို့သုံးတာများလဲနှကန်းနေရောနောက်ပြပါဆိုရင် skin care ပြပြပါဆိုရင် foundation ကလည်း healthy head ကမနဲ့ ice cream juice အဲ့ဒါလေးတော့ပါတယ်ကမဆမဘယ်လာကဟို super star လားစားပါဆိုတဲ့ super star ဆိုလားချင်းအနီအောင်လေးနဲ့အဲ့ဒါလေးကိုမှသုံးလိုက်ခါကျတော့နည်းနည်းလေးပြစ်ပြီးတော့နည်းနည်းထူတယ်လို့ခံစားရတယ် light weight ဖြစ်တာဆိုရင် hardy hardy ကမှသုံးဖြစ်တယ်ပေါ့နော်ဆိုတော့တစ်ဆက်လုံးလေးပါအဲ့ဒါပဲပြီးတော့သူ့ဟိုပါလေ eyeliner တို့ပါတော့ဆိုလဲသူ့ရဲ့ဟိုပါလေအပြည့်လေးကအစင် hardy foundation သူ့ရဲ့ hardy number 1 number 3တို့အဲ့ပေါ်အဲ့ပေါ်အသားရဟုတ်တယ်လား number 3တို့ဟုတ်တယ်အရင်မပြည့်မထူးနော်အရင်လည်းလွယ်ဆွဲရလွယ်လို့ကြီးလိုက်ရင်ကွာဟို cc တို့ bb တို့သုံးရတယ်လို့ပဲအဲ့ဒါပြောဆိုစစ်စစ်ခရနိုမာရီယာမှာနည်းနည်းအဲ့လိုမျိုးအရန်ကျဲသွားပြီးတော့ခါကြရင်အစ်မပြေထူတဲ့ဘက်သွားကျင်နေမယ်သူကကျလည်းမဟုတ်နေဘူးဆိုတော့ဘောဘောမြန်မာတိုင်းနေတိုင်းခါကျင်အဲ့နဲ့မှအဲ့ဒါသုံးဖြစ်တယ်ပေါ့နော်ဆိုတော့ okay အဲ့နဲ့ဟာဒီဟာဒီဘယ်လာကျင်ညာရှိတော့ဟာတော့ဘာသာရုံကအဲ့လိုအလွယ်ရတယ်ဒါ local brand လေးဖြစ်တယ်ပြီးတော့ကိုယ်သက်တည်နေတယ်ဆိုတော့ပေါ့ပေါ့ပေါ့ပါလေးကိုသူကစီတီမှာသွားလဲတွေ့ရတယ်ကွာဟိုဒီတိုင်းရက်ွက်ဆိုင်လေးတွေမှာလည်းမြင်ရတယ်ဆိုတော့ store တိတ်လေးမှာလည်းရှိရှိပြီးတော့နော်အားကြောင့်တော့ဒါပေမဲ့ဟိုသိင်းပြောတဲ့ဟာလေးလည်း try ကြည့်မယ် try ကြည့်မယ်ဆိုတာပုံမှန်လေးတော့ကြည့်လို့ပေါ့နော်ခု skin တိုင်းလည်းနည်းနည်းမသိဖြစ်နေတာဆိုတော့အခု test တင်ပါတယ်ပြပြပြရအဲ့ဆိုရင် skin နဲ့ပတ်သက်ပြီးတော့နေ့ကိုဘာလေးအကြံပေးချင်ရှိတယ်နေ့အောင်လို့ရှိရပါဘူးအာအမကအမလို့ပြောရမှာကျွန်တော်အစိုးရအမလို့ပြောပါပြပြလေအမဟုတ်ပြီ။ Okay, အမနေရပါတော့ပြောရပါတော့ဒီ toner နဲ့ moisturizer နဲ့ပဲသုံးတယ်ပေါ့နော်။အဲ့ဒါအမေသုံးတယ်။ Oh, sunscreen သုံးတယ်။ Oh, sunscreen ကတော့သုံးပေးတဲ့လေဆိုတော့လေတစ်ချက်ပြောချင်တာပေါ့နော်။မသုံးပေးဘူးဆိုရင်ပေါ့နော်အသက်ကြီးလာတဲ့ခါကျရင်ဒီလိုအရွေးကြောင်းတွေထွက်လာတာတို့ပြီးရင်အဲ့လိုမျိုးတင်းတိတ်တွေဆွဲသွားတာတို့ဖြစ်တတ်တယ်ပေါ့နော်။အားကြောင့်လို့ sunscreen ကတော့မဖြစ်မနေသုံးပေးဖို့လိုအပ်ပါတယ်။ Okay, ပါရှင်း။ Okay, ပါရှင်း။ဟုတ်ပါရှင်း။ routine လေးပြောပါအောင်။အမဆိုရင်ထားပါတော့ကမျက်နှာတိတ်လိုက်တယ်။ပြီးတော့ toner သုံးလိုက်တယ်။ Toner သုံးပြီးရင် moisturizer သုံးတယ်။ moisturizer သုံးပြီးရပြီဆိုရင်တော့
ကျွန်တော်တို့ဘာမှအများကြီးမကြောက်ကောင်းရှုံးမခံနိုင်တော့ကျွန်တော် sanskrit တုံးလိုက်တယ်ပြီးတော့ငါကပြော foundation တွေပါတယ်တုံးသွားရင်ပြီးပြီအဲဒါလည်းပါဆိုတော့ဒါ this is that of my mind this is that of my ညမပဲညမကြတော့မှမျက်နှာတက်ပြင်းတွန်းလာလိမ့်ပြီးပဲအိတ်တယ်ကျွန်တော် night cream တွေပါတယ်တော့ဘာမှ sleeping mask တွေပါတယ်မတွန်းတော့ဘူးအဲ့တော့တွန်းလာတော့ပဲရှင်းတာပေါ့လည်းဘယ်လိုပါကြောက်လဲဆိုတော့မျက်နှာတက်ပြင်းကြံခဲ့မလားဆိုတဲ့ဟာနဲ့နည်းနည်းတက်လိုက်ဒါတော့အဲ့ဒါထပ်လို့ဘယ်လိုလဲဆိုတော့မအပြင်းသွားလာနေရလူကြောက်တပက်ကလေးစိလောက်တင်နေထင်တယ်ဟာလာအဲ့လိုမျိုးပါလဲဆိုတော့အဲ့လိုတပက်ကလေးစိလောက်တာလေအဲ့လိုချွေးပေါက်ပိတ်တာလို့အဲ့လိုကွာမျက်နှာအရေးချောင်းဖြစ်တာအဲ့လိုမျိုးဖြစ်တယ်ဘာလို့ကိုတက်နေကောင်မမြင်နိုင်တဲ့ပုံမုတ်တွေရှိရဲ့အဲ့ဒါရဲ့မျက်နှာမှာကက်လာကွာကိုရမမြင်ရဘူးတည်ရမှာအဲ့လိုအစီအေးပါအဲ့ဟာကြီးကဒီခါလေးကြရင် facial form တွေ့ရနေတော့မတိမလောက်ဘူးပေါ့နော်အဲ့ခါကြလို့ရှိရင်ဟိုဆန်းဝင်လိမ့်နေနေဆိုကိုဆိုရဲဆန်းဝင်လိမ့်နေနေကတပက်ကလေးစိလောက်ကိုလောက်ကအဲ့လိုဘလို့လို့ရှိရင်ဟို normal ဖြစ်နေတော့မသိတော့ဒီခါလေးစုပြီးဖြစ်နေတဲ့အချိန်ကြလို့ရှိရင် skin barrier ထိသွားတတ်တယ်ကွာအဲ့လိုဆန်းခွင်လိမ့်ပြီးတော့အဲ့လိုတပက်ကလေးစိလောက်လို့ရှိရင်ဟိုဆန်းခွင်လိမ့်ရင်တပက်ကလေးကြောက်တချောက်လောက်တင်တယ်ဒါဆိုခုနပြောမစ္စတာ water တွေပါအဲ့လိုမျိုးတုံးနေတာဒီဘက်ကလင်းစင်းနဲ့မှာဆိုရင် recommend ပြရတော့ GM solution อ่ะဗောနော်ဒီဘက်ကလင်းစင်းကတော်တော်လေးအဆင်ပြေတယ်အဲ့ဒါဒီဘက်ကလင်းစင်းမှာဘာလို့ GM solution อ่ะ masala water masala water masala water အဲ့ GM solution ဗောနော် masala water ကတော်တော်အဆင်ပြေတယ်အဲ့လိုမျိုး500 ml မှာ1000ကျော်လောက်ပဲရှင် budget saving ဖြစ်တယ်လောက3ပါလေးတစ်လလောက်တစ်လမပေါဘူးတစ်နှစ်လောက်3ပါလေး ml နဲရေးဟောဘူးရနောက်တစ်ခုအစားတောက်နေထိုင်စလို့မတို့နေနဲ့ဒီလိုမျိုးတွေမဖြစ်အောင်အစားတောက်ကြတာဘလို့ဟာမျိုးတွေရှောင်တယ်လဲ normally ပေါ့အငယ်ငယ်ဆက်တို့စီကြောစီကြောစာတို့ရှောင်တယ်အဲခါကျပြီတို့အချိုးရရန်စားရတယ်ဖြစ်တတ်တယ်လို့တောက်ရတယ်ဖြစ်တတ်ကြတာနော် just ပါတောက်တာလည်းဖြစ်တယ်ဟုတ်တယ်အင်းရတစ်ခုပဲစားတင်နေတာတင်းနေတူတူပဲစားအဲအိမ်နေသွားတဲ့ခါကျကော်ဖီတော့တောက်တာများတယ်ဆိုတော့အဲဟာကြီးကဘာမှတော့မဖြစ်သေးတော့မဖြစ်သေးဘူးခါဖြစ်တဲ့ခါကျတော့ဘလို့နေမလဲကော်ဖီတော့များဟာအခုကနည်းလက်နေရလို့နေနေမသိโอเคဒါဆိုရင်ဒီနေ့အတွက်ကတော့skin နဲ့ skin care နဲ့ပတ်သက်ပြီးတော့ပြောပြတယ်ပေါ့နော်ဒါပေမဲ့တစ်ခုလေးတော့ request လုပ်ချင်တာကနေလို့တွေကဒါနဲ့ပတ်သက်ပြီးတော့အရင်ကြွညင်တဲ့ professionally မဟုတ်ပါဘူးရှင်ဒီတိုင်းပဲကိုရီးယား user experience အနေနဲ့ခံစားရတာလေးတွေအားလေးပြောပြပြီးမျှဝေကြတာဖြစ်တယ်ပေါ့နော်အဲ့တော့တကယ်လို့များလွဲခဲ့တယ်မှားခဲ့တယ်ရှိရဆိုလဲ comment မှာပြန်ပြီးတော့အမှားလေးပြင်ပေးနိုင်ပါတယ်ထောက်ပြပေးနိုင်ပါတယ်အဲ့ဒါပြန်မှာထပ်ပြီးတော့အကြံပေးချင်တာလေးရှင်တယ် skin နဲ့ပတ်သက်ပေးချင်တာရှင်တယ်ပိုနားလေတယ်ပိုတိတဲ့သူမျိုးဆိုရင်အကြံပေးပါလို့ပြောချင်ပါတယ်အဲ့ဆိုရင်ဒီနေ့ podcast ကနေပြီးတော့နားလိုက်ပါမယ်။ဒီယူကျေးဇူးတင်ပါတယ်။တီယူလည်းကျေးဇူးတင်ပါတယ်။ရှင်းအချိန်ပေးတယ်။ကျေးဇူးတင်ပါတယ်။ Bye bye.